ဒိန်းတော်အမှုပညာမှာတကယ်တော်တယ်တော်တယ်တော်တယ်တကယ်တော်တယ်ဒါပေမဲ့တလွဲစပင်ကောင်းဖြစ်သွားတာတော့သူ့အစားကျွန်တော်နှမျောမိပါတယ်ပြောအုံသေးရှိသေးတယ်အုံသေးရှိသေးတယ်ပြီးတော့ငင်းငန်းငင်းငန်းလို့ကျွန်တော်ဘာကြောင့်ခေါ်ရလဲဆိုတော့ကျွန်တော်မယူသေးလို့ကျွန်တော်ခေါ်တာငင်းငန်းဆိုတာမာကြီးဆိုသည်စစ်တပ်ဘက်ကပဲသူနေခဲ့တယ်ဩအစင်ဒီဇိုင်းမားခဲ့တာပေါ့အစင်ဒီဇိုင်းတော်မားခဲ့တယ်မင်းတို့ကိုယ်လည်းမလုံနိုင်ဘူးသူများကနယ်လပိန်းလုံးခြီးပရိနေနော်လို့လိုက်လျှောက်ကန့်လန့်တိုက်တယ်မင်းတို့တော့လုံနိုင်လားမင်းတို့မိသားစုတော်မှာ9ယောက်6ယောက်ရှိတာငါပြောသလိုမင်းတို့ကိုပိုင်တိုက်ကိုပိုင်ရင်ကိုပိုင်ကားနဲ့နေနိုင်အောင်မင်းတို့ကြိုးစားနိုင်လားငါပဲမှန်တယ်ငါပဲတည်တယ်ငါပဲတက်တယ်ဆိုတဲ့ပုံစံမျိုးတွေပေါ့အခုခေတ်ကသူတို့ဟိုသူတို့တို့အရေးကြီးတာပါလဲဆိုတော့လေငါပဲတည်ငါပဲတက်ငါပဲမှန်တယ်ဆိုတော့အဲ့လူကဘာမှမသိလို့ပဲဟယ်လိုအားလုံးပဲမင်္ဂလာပါနော်ကျွန်တော်ကတော့နွေးပါခင်ဗျာကဲဒီနေ့နွေးပါတော့ရှေ့မှာပြသထားတဲ့ဗီဒီယိုဖိုင်လေး၃ခုစူးစီးတင်ဆက်ပေးမယ်ပေါ့နော်ဒါဆိုရင်ပထမဆုံးဒီဒိန်းအောင်တို့ပြောထားတဲ့ကိုစိန်သိရဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ရင်ကြည့်မယ်နော်ဒိန်းအောင်အမှုပညာမှာတကယ်တော်တယ်တော်တယ်တော်တယ်တကယ်တော်တယ်ဒါပေမဲ့တလွဲစပင်ကောင်းဖြစ်သွားတာတော့သူ့အစားကျွန်တော်နှမျောမိပါတယ်ဟုတ်တယ်ပြောအုံသေးရှိသေးတယ်အုံသေးရှိသေးတယ်ပြီးတော့ငင်းငန်းငင်းငန်းလို့ကျွန်တော်ဘာကြောင့်ခေါ်ရလဲဆိုတော့ကျွန်တော်မယူသေးလို့ကျွန်တော်ခေါ်တာငင်းငန်းဆိုတာသူဒီဟိုးရုံနဲ့ကသူဒီပြည်သူ့ဘက်ကိုမျက်နှာမမူခဲ့တဲ့လူ78ကနေစပြီးတော့2000ခုံကောဒီဘက်ကျွန်တော်တို့အဲ21ကော2021ကောအဲ့ဒီအချိန်သုံးခုကာလသုံးခုစလုံးမှာမာကြီးဆိုသည်စစ်တပ်ဘက်ကပဲသူနေခဲ့တယ်ဩအစင်ဒီဇိုင်းမားခဲ့တာပေါ့အစင်ဒီဇိုင်းတော်မားခဲ့တယ်စစ်တပ်ဘက်မှာပဲသူနေခဲ့တယ်သူတို့မိသားစုသူတို့ညီမတွေအကုန်လုံးစစ်တပ်ဘက်မှာပဲသူတို့နေခဲ့တယ်စစ်တပ်ဘက်ကပဲရက်တည်ခဲ့တယ်ဒီဘက်ကိုသူတို့ရောင်လို့မှားလို့တော့မှသူတို့မရောက်ခဲ့ဘူးဒါအောင်ကျွန်တော်ကြိုက်တယ်ဘာလို့လဲဆိုတော့မှားရင်မှားပြီအဲ့အမှားကြီးကိုလုံတယ်ဒီဘက်မှန်တဲ့ဘက်ကိုသူများလိုမျိုးချက်သီးကိုခွာမထိုင်ဘူးကျွန်တော်အဲ့ဒါကိုကျွန်တော်ကြိုက်တယ်ကျက်သီးကအခုလောလောဆယ်တော့ तू ကဘောတော့မမတော့ဘူး तू ဘိုးတော့လုံနေပါတယ်အဲပန်းသီးကတော့တိတိတန်တာကြီး तू ဒီမနေပါတယ်ဇီးသီးကတော့လေပြတ်နေပါတယ်ခင်ဗျာသူတိတဲ့အမှုပညာလေးတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ဖြေချပေးပါမယ်ဥမာပေါ့နော်အမှုပညာသမားလေးကတစ္ဆာဖောက်ပြည်သူမျက်နှာကိုမကြည့်တဲ့လူတွေဘယ်လိုလဲအခုကျွန်တော်မနေ့ကဆိုရင်ကျွန်တော်ပြောပြီးသွားပါပြီအဲကျွန်တော်တို့ဒီအပိုင်စားရုပ်ရှင်ကိုထုတ်လုပ်တဲ့ကျွန်တော်တို့ဘိုးဘိုးဆန်းအဲဘိုးဘိုးဆန်းဆိုရင်အမှုပညာသမားတွေကိုခိုင်းစားတာခိုင်းစားတာဖြစ်တဲ့အတွက်အဲသူဒီဘာတွေလုပ်နေလဲယုံတယုံတင်မယ်ဆိုရင်ဒရိုက်တာရဲ့လက်မှတ်ပါတယ်ဒရိုက်တာလက်မှတ်ပါမှဒီယုံကိုပြသခွင့်ရှိတယ်အဲကျွန်တော်တို့ဟိုပြည်သူတွေလည်းကြည့်ရှုလို့ရမယ်ဒရိုက်တာလက်မှတ်မပါဘဲနဲ့ယုံတင်တယ်ဒါကျွန်တော်တို့ပြတာတယ်ဆိုရင်ဒါတွေဟာတရားမဝင်ပါဘူးသူဒီဘာဖြစ်လဲဆိုတော့အမှုပညာသမားတွေကိုငွေပေးရင်ရတယ်ဆိုပြီးတော့ရုပ်ရှင်အစည်းအရုံးနဲ့ပေါင်းပြီးတော့ပတ်စံပေးပြီးတော့ရုပ်ရှင်ပြတာခွင့်ကိုယုံပိုင်တွေနဲ့ပေါင်းပြီးတော့လုပ်တဲ့အတွက်အဲ့ဒီလိုလူမျိုးတွေကြရင်ကျွန်တော်တို့ကနေပြီးတော့ဒီဘက်ကနေပြီးတော့ကျွန်တော်ပြောပြမယ်အမှုပညာသမားတွေအတွက်ကျွန်တော်ပြောပြမယ်နောက်ကကျွန်တော်တို့ဒါဟိုအမှန်တိုင်းပြောရရင်ပေါ့နော်ချီမမကောင်းရင်ချီမလက်မမကောင်းရင်လက်မပဲအဲကျွန်တော်တို့တမေရဲမွေးရဲညီကောင်တို့မှဖြစ်နေပါစေပြည်သူဘက်ကမျက်နှာမမူဘူးဆိုရင်ကျွန်တော်တို့ကပြောဖို့ကျွန်တော်တို့ကပြောမယ်နောက်ဒီထဲမှာကျွန်တော်တို့ဝကြီးတွေကအမှုပညာသမားတွေပါရင်လဲပြောဘယ်အမှုပညာသမားတော့ဘလို့ဖြစ်နေပြီဟုတ်ကျွန်တော်တိုက်သည့်ပြည်သူကြင်ညာပေးမယ်ဒါပေမဲ့အတူဟုတ်ရင်ပေါ့နော်မဟုတ်ရင်တော့ဒါကျွန်တော်ကပြောပြလို့မရဘူးဟုတ်ဟုတ်ဥပမာအနေနဲ့ကျွန်တော်ပြောရရင်ပေါ့နော်ပြီးခဲ့တဲ့ဟိုဂျပိုင်းနာပိုင်းရပေါ့နော်ဒီကျွန်တော်တို့ဒီဘန်ကောက်မှာလာပြီးတော့ပန်းသီးလို့လာကြတယ်ပန်းသီးလို့ဘန်ကောက်မှာလာကြတယ်ပန်းသီးလို့ဘန်ကောက်မှာလာကြတော့ကျွန်တော်ကနေပြီးတော့ပြောချင်တာလူရှင်တော်3ယောက်ချန်နဲ့2ယောက်ကိုတော့ကျွန်တော်မပြောပါဘူးဒါပန်းသီးကိုကျွန်တော်ကနေပြီးတော့ပြောတင်ပြောထိုက်လို့ကျွန်တော်ကပြောရမယ်ဘာဖြစ်လို့လဲဆိုတော့သူဒီပြည်သူဘက်ကိုမျက်နှာမမူပဲသူကောင်းစားရေးသူမိသားစုကောင်းစားရေးအတွက်သူဒီလာပြီးတော့ဘောမာပြီးတော့သူဒီမှာလာကြတယ်လာကြတဲ့အတွက်သူ့ကိုကျွန်တော်ပြောဖို့ပြောရမယ်ကျွန်တော်မပြောဘူးဆိုရင်ဒါကျွန်တော်ကနေပြီးတော့သူ့ဘက်ကနေပြီးတော့အဲလိုက်ပြီးတော့ဖုံးဖိပေးတယ်လို့ထင်ပါစုလို့ဘယ်သူမှမပြောခင်ကျွန်တော်ပြောတယ်။နောက်ကဘာလဲ?ကျွန်တော်ဒိန်းတောင်လည်းနည်းနည်းပြောပေးပါဦးနဲ့။ကဲကိုစိန်သူရဲ့ဗီဒီယိုဖိုင်လေးကဒီလောက်ပဲပေါ့နော်။ဆိုတော့နောက်မှဒီဘောမဇော်ဘုံရဲ့ဗီဒီယိုဖိုင်လေးကိုတစ်ချက်လောက်ကြည့်မယ်နော်။တက်မတော်ကတော့တဖြည်းဖြည်းနဲ့အားရစရာကြီးရှိလာပြီပေါ့နော်။အခုပြောချင်တာ22နှစ်လောက်ကလည်း
ကျိုင်မရောအပိုင်နယ်ထဲမှာဓမ္မဆက်ဆိုတာရှိတယ်အဲဓမ္မဆက်မှာအဲတက်မတော်နဲ့နော်ဟိုဟာနဲ့အကြမ်းကတော့ညံတဲ့ပုံလေးနဲ့ထိတွေ့မှုဖြစ်တဲ့အချိန်မှာတက်မတော်ကတော်တက်မတော်စကားပြောရင်တော့10လောင်းနဲ့73လက်ရတယ်ပေါ့နော်10လောင်းနဲ့73လက်ရတယ်ဟုတ်ပါပြီနောက်တစ်ခုဒီလိုပေါ့နော်နိုင်ငံကိုကာကွယ်နေတဲ့အတိုင်းပြုကာကွယ်နေဘာသာသာသနာကိုကာကွယ်နေတဲ့တက်မတော်သားတွေတချို့ဆိုရင်ဟိုတက်မတော်တွေကဘုံကြီးတွေတဲ့ဘုံမှုတွေကဘာလို့ချမ်းသာတာလဲတဲ့ဟုတ်ပြီမင်းတို့မေးရဲ့အမေကိုငါပြန်ဖြေမယ်တက်မတော်တွေကဘုံကြီးတွေဘုံမှုတွေချမ်းသာတယ်လို့ချမ်းသာခြင်းမင်းတို့တက်မတော်တွေကတက်မတော်တွေကဘုံကြီးဘုံမှုတွေအဲ့ဒါမင်းတို့သိသွားလိမ့်မယ်ဟုတ်ပြီလားအဲ့ဘောတက်မတော်တွေဝင်ရောက်ပြီမင်းတို့ချမ်းသာတာမြင်နေတယ်မလားမြင်နေရအောင်ဝင်ပါလားတက်မတော်တွေကိုဘာမနာလို့ဖြစ်နေရတော့ဟင်မနာလို့ရဘာဆောက်ကြောက်မှမဖြစ်ဘူးမင်းတို့ကိုယ်တော်လိုင်းပြီတက်မတော်အစိုးရပေါ့နော်တက်မတော်အစိုးရတက်မတော်ရဲ့ခေါင်းဆောင်တွေဒီကောင်လေးခိုးရတာပဲအရင်အပါအဝင်မင်းတို့နိုင်ငံတော်နဲ့ပြည်သူလူထုကိုလုံခြုံအောင်လုပ်ပေးနိုင်တာကစစ်တင်ရ9သိန်းကျော်6သိန်းလောက်ရှိတဲ့တက်မတော်ကတနိုင်ငံလုံးကိုတနိုင်ငံလုံးရဲ့ပြည်သူပြည်သားတွေကိုသူတို့တက်နိုင်တဲ့သူတို့အတက်နိုင်ဆုံးသူတို့တက်သည့်တလောက်သူတို့နားလေတလောက်သူတို့အသက်သေးချွေးတွေပေးဆက်ပြီးတော့မင်းတို့ပြည်သူလူထုတွေကိုလုံခြုံမှုရှိအောင်အတက်နိုင်ဆုံးသူတို့လုပ်ပေးနေတာမင်းတို့မကာကွယ်ဘူးကောင်းတယ်မင်းတို့မကာကွယ်မှပြည်သူတွေကပို့ပြီးလုံခြုံတာရှိတာနော်အဲ့ဒီဟာတွေကိုတိုင်းပြည်ကိုဒီစစ်တီအင်အား6သိန်းလောက်နဲ့တိုင်းပြည်ကိုအေးချမ်းအောင်တည်ငြိမ်အောင်တည်ဆောက်ပေးနေတာကိုမင်းတို့နောက်ခေါင်းထဲကိုထည့်ထားသင်ခန်းလေးအမှန်မင်းတို့ကိုယ်လည်းမလုံနိုင်ဘူးမင်းတို့အုပ်ချုပ်ကမှပို့ပြီးစိုးနေနော်လုံးလိုက်လျှောက်ကန့်လန့်တိုက်တယ်မင်းတို့လုံနိုင်လားမင်းတို့မိသားစုတော်မှာ9ရောက်6ရောက်ရှိတာငါပြောသလိုမင်းတို့ကိုပိုင်တိုက်ကိုပိုင်ရင်ကိုပိုင်ကားနဲ့နေနိုင်အောင်မင်းတို့ကြိုးစားနိုင်လားမကြိုးစားနိုင်မင်းနဲ့ကိုစောက်ပြစ်တော့ကိုမမြင်ဘူးကိုရဲ့အရေးချင်းကိုကိုမသိဘူးတိုင်းပြည်နဲ့လူမျိုးကိုကာကွယ်နေတဲ့တက်မလို့ကြတော့မင်းတို့ကစောက်ဖောင်းလိုက်ထူစောက်ဘလိန်းလိုက်ဘလိန်းနေတာစောက်ဖောင်းလိုက်ထူတာမဟုတ်ဘူးတရောင်းစားနေမနိုင်ပြောနေတာမင်းတို့အရှိရလို့ဝင်ကြည့်လိုက်လေရှိရရှိသမျှဟာတယ်အကုန်ခိုးနိုင်ငံမှာရှိရဟာတယ်အကုန်ခိုးတော့လိမ့်မယ်နော်မင်းတို့ကချမ်းသာတဲ့လူပဲမြင်တာ ਉਹ ပေးဆက်နေရတယ်ချမ်းသာတာသူ့မိရောဗလားချမ်းသာလားဗာလားမသိမင်းတို့ကောင်တွေရှောက်ပြီးတော့ပြောနေတာမင်းတို့အခုတက်မတော်ကမလုံခြုံဘူးတင်နေရလားတက်မတော်မလုံခြုံဘူးတင်မင်းတို့သွားလေအခု MNDA တို့လောက်ကိုင်းတို့အဲမြောက်ဝတီတို့ကောကရိတ်တို့သွားလေအခုမင်းတို့ပမာ105မိုင်တို့တိန်နီတို့သွားနေသွားမင်းတို့တက်မတော်ရှိရဲ့နေရာမှာမနေနဲ့ပြင်ဦးလင်မှာလည်းအဲ့လိုပဲနော်တချို့တချို့တော့ငါးမြင်းဆောင်နေစကိုင်းတို့မကွေးတော့ဟာဒီပြင်ဦးလင်မှာလာနေပြီးတော့မှစစ်သားတွေဖြတ်သွားရင်အစ်ခွေးကားတွေဖြတ်သွားပြီတို့ဟာဝမ်းတေတော့မှာတို့အလောင်းတော်ပြန်ရမှာမဟုတ်ဘူးတို့ဟုတ်တယ်လေတေတော့မှာလေအမှန်တရားလေမင်းတို့ကဆောက်ဖောင်းထဲမှာနေနေတာဟုတ်လေအောက်တန်းသားအသိဉာဏ်ပညာမဲ့တဲ့နော်ကိုယ်ကြတော့ဆောက်ဖောင်းထဲမှာထပ်ဘူးမွေးရပါကြက်မပြည့်တဲ့လူတွေခမားတို့ကခမားတို့လည်းတေနေတာကိုထုတ်ထုတ်ကြူနေတယ်တိုင်းကကတ်ဆေးနေတာစိတ်ကောင်းနှလုံးကောင်းမရှိခမားတို့ပါအကုန်ပါသွားနားကြီးမင်းတို့ရင်တင်းမှာကဲဆိုတော့ဒီဘိုင်လေးကဒီလောက်ပဲဗောတော့နောက်မှပြောင်းရင်ဘီဘိုင်လို့တစ်ချက်လောက်လူကြည့်မယ်နော်ကဲကိုချလိုက်တဲ့အချိန်စမတ်ဖုန်းတွေဖြစ်သွားပြီသဘောပေါက်လားလူတိုင်းမှာစမတ်ဖုန်းတွေဖြစ်သွားအဲ့ဒီအချိန်မှာဒေါအောင်ဆန်းစုကြည်ကဘာပြောလဲဆိုတော့ network တည်ထောင်မယ်ဆိုပြီးပြောတယ်ဒီနေ့တည်းထိမင်းတို့မြင်တဲ့တို့ network ကဘလောက်ကျဲသွားလဲဆိုလိုတဲ့သဘောကအတွေ့အကြုံရှိပါတယ်ဆိုတဲ့လူတွေကသူတို့ကမျက်စိပိတ်နားပိတ်ခိုင်းပြီးတော့သူတို့အကျိုးရလတ်အတွက်ပဲလုတ်ခိုင်းတာမင်း NCA ဘာလဲဘလောက်အောင်မြင်လဲအောင်မြင်ဦးလေနောက်ဆုံးအဖွားကြီးကဘာပြောလဲနော်တချင်နေရှင်တို့လက်မှတ်ထိုးရင်လည်းစဉ်းစားပါအောင်ဆိုတဲ့အခါတခုမဲ့ပြောရတယ်လူ9ယောက်ကမပါတော့15ယောက်ရှိတဲ့တည်းမှာ6ယောက်ပဲပါတယ်ဟုတ်လားနော်ဆိုလိုတဲ့သဘောကနောက်ွယ်စကားနောက်ွယ်မှာပွက်ဖဲတွေဘာတွေရှိတယ်ဆိုတာတကယ်တော့နားမလဲအဲ့ဒါတောင်မှပဲဟုတ်လား AEE ဟိုတွေကနော်ခုနပြောတဲ့ဒီ NCA လုတ်ခိုင်းတဲ့ကွန်ဆာတဲ့နေရာမလေးပြုံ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 နဲ့သူတို့ပဲငါတို့ကဆရာတင်ရတော့မလို့အခုဘာလို့ဒီလိုပြောရလဲသိကောင်းပါလေအဲ့တော့ဟိုလေအခုပြောရတဲ့အတိုင်းတာလေးမှာနော်ဒါ isolate people ဆိုတဲ့စကားလေးကကျွန်တော်ကဒီမှာပေါ်လာတယ်အတိတ်ပဲပါလဲဆိုတော့သူတို့ကလုံးဝကိုဖယ်ကျင်ခံထားရတဲ့ဘယ်ခေါင်းလဲကျင်ခံထားရတဲ့ပုံစံမျိုးလို့ပြောလို့ရတာပေါ့ဗျာနော်သူတို့ကိုအဲ့တော့သူတို့ကျင်နာကဒီဥစ္စာဘသူကြောင့်ဖြစ်တာလဲသူတို့ကိုယ်တိုင်ကပဲသူတို့ကိုသူတို့ isolate လုပ်တာလားဒါမှမဟုတ်ရှင်သူများက isolate တော့ဆိုလိုချင်တာကဗျာဥပမာဖြစ်သူတို့လက်အောက်ငယ်သားစီကနေသူတို့ isolate ပြန်လုပ်တဲ့ပုံစံမျိုးတွေဒီဖြစ်တာဆိုလိုချင်တာအဲ့ဒီတက်ထဲမှာသူ့လက်အောက်ကလူတွေကအဆင်မပြေပါဘူးတင်ပြရမှာကိုကြောက်တဲ့အခြေအနေမျိုးတွေရှိတယ်အဲ့ဒါကိုကျွန်တော်ကသူ့ရဲ့အရေးချင်းကိုကျွန်တော်အနေနဲ့ဒါမေးခွန်းထုတ်တယ်ဆိုတာပြောရှင်းတယ်လက်အောက်ငယ်သားတွေအခက်ခဲဒုက္ခအောင်မမေးဘူးရေဘူးပောက်တာမလိုချင်ဘူးရေပါတာပဲလိုချင်တဲ့ပုံစံမျိုးအဲ့တော့လက်အောက်ငယ်သားကလည်းဟိုမတင်ပြဘူးမတင်ပြတဲ့ခါမှာသူကဘာမှမသိဘူးအဲ့တော့သူကအလောင်းငယ်သားမတင်ပြအဲ့လက်အောင်ငယ်သားရဲ့အောက်ကထက်တင်ပြလဲဘာမှလုံးမမပြအဲ့တော့ဘူးကတင်ပြမှာမဟုတ်လားအစိုးပိတ်ဘသူတွေမှာသွားလဲဆိုအောက်ခြေစစ်တီတွေရဲတွေဝင်တန်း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 တွေအားလုံးက
အကုန်လုံးကခါးစည်းခံနေရတာဥပမာဒီဆိုဗျာနမကျိုင်းတော့မင်းတို့ဟိုဘက်ရက်ကောက်ကစစ်ခွေးရဟလားမင်းတို့ကျိုင်းနော်အမနည်းမြေတခုကမငိမ့်ညာနေဘူးရုံးနေသွားခွင့်သွားမင်းတို့ဘောမှပြောနေတာနော်ရေဘူးပေါက်တာမလို့ရေပါပဲလို့ကျင်တယ်အဲ့တော့အဲ့ဒီဒီလိုခေါ်မယ်ဆိုတော့ရေဘူးပေါက်တာမလို့ကျင်ရေပါပဲလို့ကျင်တယ်အခုမှပြေကြားပြင်းနေမှာရုံးနေသွားပြန်ခွင့်ခိုင်းတယ်ဟိုမှဖြစ်စစ်တိုက်တာဟိုကပြောတာပြီးတော့နောက်ထပ်2နှစ်3နှစ်တည်းမှာတက်စကန်နေအကုန်လုံးတိုက်ပါမယ်ဆိုပြောထားတယ်အဲ့တော့ရုံးသွားခွင့်ခိုင်းတယ်ကြားပြင်းစီပင်ရုံးနေခွင့်ရမယ်တဲ့အခုနေသားတောင်းတက်တယ်အောက်ခြေကနေပြီးတော့ဒုက္ခရောက်တာတွေကိုအထက်ရရှိကလည်းအထက်ကိုပြန်မတင်ပြရဲဘူးအဲ့ဒီထက်ကလည်းအထက်ကိုထပ်မတင်ပြရဲဘူးအတူမှာအဲ့ဒီရာရှိစင်းစင်းမှာတခုပဲရှိတယ်။ငါတို့အချင်းမပြေတဲ့နေရာမျိုးဆိုလို့ရှိရင်ငါတို့ဒီယာတို့ကလည်းအများဆုံးရွေးဖို့ပဲစဉ်းစားနေတယ်ဆိုလို့ဖြစ်တယ်။ကဲ။ကြားရတော့မင်းတို့ဟိုဘက်ရက်ကောကဘောမအောင်တန်းလာဟုတ်လားစစ်ပွေးကြီး။အထက်ကိုလည်းတင်ပြမင်းတို့ခြေထဲမှာအများဆုံးလက်နဲ့ထားလက်ယူထောင်လက်နဲ့ချ။အောက်ခြေအစင်းစင်းကိုနားထောင်တဲ့အတိုင်းတာမျိုးမှာ isolate ကဘယ်လိုလုပ်တာလဲ။သူ့ရဲ့ရေချင်းနေတယ်။ဒါကျွန်တော်တို့ကဘေးဝင်အဲ့ဒါ isolate မဟုတ် isolate အကြောင်းကထားလိုက်တော့ဒါပြီးရင်ပြန်ဖြီပါပေါ့နော်ကိုပြောပြမယ်။အဲ့တော့ငါတို့နားလေငါနားလေထားတဲ့စနစ်မှာ monitoring system ဆိုတာပါတယ် monitoring ဥမာတစ်ခုမဆလာလက်ထက်မှာဥနေဝင်တီတပ်မတော်ထောက်လန်ရေးညွန်ကြောက်ကိုဟလာနိုင်ငံတော်ဟလာဟောပေါ်ပါတီဥက္ကဋ္ဌရဲ့စစ်ဖက်လက်ထောက်ဆိုပြီးတော့ထိန်းလိုက် monitor ဆို monitor လို့ဒါကြောင့်သူတိုင်းမှုတွေကိုထိန်းလို့ရတယ်တချို့တိုင်းမှုတွေကဒါကြောင့်မကျေနပ်တာရှင်းလားမသိဘူးဘုရုပ်ခင်ကျွန်းကအဲ့ဒီမဆလာအပြက်နဲ့ဒီအမှာစနစ်တစ်ခုကြားမှာသူကပါသွားတဲ့အတွက်သူကညုံချင်းခံရတဲ့အထင်မှာပါတယ်ဒါကြောင့်ဒါလည်းသူတို့သူမားတာကြီးလည်းရှိပါတယ်ဒါထားလိုက်တော့ဒါတွေမပြောတော့ဆိုလိုတဲ့သဘောကစနစ်တစ်ခုမှာဘယ်နေရာမှားလဲဆိုတာအမြဲတမ်းပြန်ကြည့်နိုင်တယ် counter feedback လို့ခေါ်တယ်တချို့ကငါကတော့ monitoring system လို့ခေါ်တယ် American system ဘာကြောင့်ခေါ်လဲ monitor system သူ့မှာ basic channel တော့3ကမလောက်တာငါနဲ့မဆိုင်ခုဖြစ်နေတဲ့အခါကျတော့ခုဖြစ်နေပုံစံပါလဲဆိုတော့အခုခေါင်းဆောင်တိုင်းခေါင်းဆောင်တိုင်းပေါ့နော်အစင်းစင်ခေါင်းဆောင်အစင်းစင်ကဒီခေါင်းဆောင်ကြီးစီကိုတင်ပြရဲခေါင်းဆောင်ကြီးကဘာတင်ပြအစင်းမပြေတာကိုမကြားကျင်တဲ့ပုံစံနဲ့နမရှင်ပိတ်တာလုပ်လိုက်ကွာတင်ပြလိုက်အချက်လက်တွေပြင်ပြအခါမှာခုဆိုရင်မဟုတ်မဟုတ်စစ်တိုင်းခဏလေးခဏတရားသူစစ်တိုင်းအစင်းတိုင်းအစင်းတိုင်းမှာပြုတ်ဆပြဲနှောင်းနေဖြစ်နေတာဝင်းကြီးခဏတိုင်းခဏတိုင်းအကုန်လုံးပြုတ်ဆပြဲနှောင်းနေဖြစ်နေတာအကုန်လုံးတင်းနေတဲ့ပေါ့ဖတ်တို့ခွန်းလန်ကုန်ဖြစ်နေတာအဲ့ဒါဘသူကြောင့်လဲဆိုရင်ဒီခေါင်းဆောင်နေနဲ့ဒါစဉ်းစားမယ်တိုင်းတာရှိလားဒါအခုကိုပြောတယ်လေဒီမင်းတို့ဟိုဘက်ရက်ကောက်ကောင်းနေမင်းတို့နားထောင်နော်ဆွေလက်ထက်မှာနော်တမ်းဘရဘူဂျုတ်ခင်ညွန်းကိုဖယ်လိုက်တယ်ဆိုပါစို့မဖယ်ခင်နေရလေဘူဂျုတ်ခင်ညွန်းတရားကိုဘလောက်ကြီးနားထောင်နေမှာထောင်တာရှိကောင်းရှိမှာပေါ့နော်ထောင်နေလဲတောင်းမှာပေါ့လိုတာတော့မယ်မလို့သူကဘာလဲဆိုတော့အောင်တောင်းနော်နောက်တစ်ခုကအောင်တောင်းပြီးတဲ့အခါကျတော့နောက်တစ်ယောက်ရှိသေးတယ်တိတ်ပန်နဲ့ဝင်ကြီးဆိုတာတယောက်ရှိသေးတယ်တော့တော်လန်ကျင်တဲ့စိတ်အဲအရိယာစိတ်ကစပြီးတော့ဖြစ်လာတဲ့ရွေးတည်လာတဲ့ဒီနေ့ဗမာနိုင်ငံမင်းဗိုလ်ချုပ်မင်းအောင်လိုင်းနဲ့တော်တဲ့လူလဲနောက်တယောက်လာလဲပဲဒီလိုပဲနေမှာအဲ့လိုစန်ထရစ်ပုံစံမျိုးပေါ့အဲ့လိုစန်ထရစ်ဆိုတာမိမိရဲ့လောက်တာမှမိမိမှန်တယ်မိမိလူမျိုးမှမှန်တယ်မိမိရဲ့အရာမှမှန်တယ်အဲ့တော့ကျောင်းမြန်မာနိုင်ငံကဒါမျိုးတွေပေါ့ဟိုဒါမျိုးစိတ်အယူဆတွေရှိနေသမျှကာလာပတ်လုံးပေါ့နော်ခေါင်းဆောင်တွေရဲ့စိတ်ချမှာဒီစိတ်တွေပဲငါပဲမှန်တယ်ငါပဲတည်တယ်ငါပဲတက်တယ်ဆိုတဲ့ပုံစံမျိုးတွေပေါ့အခုခေတ်ကသူတို့ဟိုသူတို့တို့အရေးကြီးတာပါလဲဆိုတာလေငါပဲတိငါပဲတက်ငါပဲမှန်တယ်ဆိုတော့အဲ့လူကဘာမှမသိလို့ပဲဒါတခုပဲအဲ့တော့ R&D ဆိုတော့ research and development မင်းအွန်လိုင်းပြောနေမင်းအွန်လိုင်းပြောနေဒါဟုတ်ရလာတဲ့အချိန်မှာအရာရာဟာမေးခွန်းတွေအများကြီးမေးနိုင်ဒါဟုတ်ဒါဟုတ်ဒါဟုတ်ကျွန်တော်တို့ကဘာမှတိဆောက်နေတာဒီလောက်တော့ကျွန်တော်ဒီဒီပိုင်းဆိုင်ရာတွေနဲ့နားလည်ရမယ့်အတိုင်းတားရှိတယ်ကျွန်တော်ပြန်နေတိဆောက်ရမယ့်နိုင်ငံရေးပေါ့နော်ဒါဦးလေးဒီနေ့ပြောချင်တဲ့ကိစ္စမှာကပြန်ကျွန်တော်မြန်မာနိုင်ငံပြန်လေတိဆောက်ရမှာပါတိဆောက်တဲ့အခါမှာတိတ်ပံသူတည်တနာကိုအခြေခံတဲ့အကျွန်တီဆောက်မှုမျိုးတွေလိုအပ်လာပြီလေเนาะအဲ့တော့ဒီပြည်သူတွေအနေနဲ့အခုချိန်အထိပေါ့ဗျာเนาะတိုင်းသားလက်နက်ကင်ကြည့်လိုက်လို့ရှိရင်လဲအဲ့ဒီ racism fascism ပေါ့ဥမာပြစ်ဗျာအေးအေးဆိုလို့ရှိရင်ဒါလူမျိုးရေးပေါ့အခြေခံတာအဲ့ဒါဘာတိတ်ပံဗျာဆိုတော့ဟစ်တလာလည်းလူမျိုးရေးပေါ့အခြေခံတာပဲဟုတ်လားဒါတော့သူတည်တဲ့ဟိုကလူမျိုးရေးပေါ့အခြေခံတာအခြေခံတော့ဘာဖြစ်လဲလူမျိုးစုတုတ်တင်ရှင်းလင်းမှုလူမျိုးရေးမုန်းတီးမှုတွေဖြစ်လာတယ်အမှန်တကယ်အခြေခံမှာကကုလသမဂ္ဂနေပြီး1948ဒီဇင်ဘာ10ရက်နေ့မှာထုတ်ပြန်ထားတယ်ဟဲ့လားလူခွင့်ရေးအချက်30 Bill of Rights ဒါမှမဟုတ်ရှင် American 10 Amendments ဟဲ့လားဒီဒီဒီဝင်အခြေခံနေပုံမှာအခြေမခံသေးကာလပတ်လုံးကျောင်းမြန်မာပြည်ကဘယ်ပါတီဘယ်မင်းတက်တက်ပေါ့ဗျာနော်ဟိုကျွန်တော်တို့ဒီတိုင်းဆိုပြတ်တယ်အဲ့တော့ဦးလေးကျောင်းပြန်လဲတည်ဆောက်မဲ့နိုင်ငံမှာပြန်လဲခေါင်းဆောင်မဲ့ဒီခေါင်းဆောင်တွေရဲ့အရေးအချင်းနဲ့ဒီပြည်သူတွေအနေနဲ့ကျွန်တော်တို့ပြောတဲ့ဒီသူတည်တနာပါသောပညာရေးတွေတွေးခေါ်တွေတွေးခေါ်နိုင်စွမ်းတွေကြားကြပြီလားဗျဒါလည်းပတ်သက်ရဘယ်လိုမျိုးသူတို့အကြံပေးခြင်းလဲ
ဆိုတော့ဒီဗီဖိုင်လေးကဒီလောက်ပဲပေါ့နော်အဲ့တော့တကယ်ကြီးတော့နေဒီကောင်တွေဘာပြောကျင်လဲဆိုတော့ comment လေးဝင်မှန်းငယ်နော်အားလုံးချစ်တယ် bye bye